်အာမန်နီလာပါ2020ခုနှစ်အောက်တိုဘာ26ရက်မှာဆိုရင်ဒီသနာ streaming apps လေးတစ်နှစ်ပြည့်ပါပြီ congratulations ပါရှင်ဒီထက်မကအောင်မြင်တဲ့ apps လေးတစ်ခုဖြစ်ရည်တည်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင် October 26ရက်နေ့မှာပေါ့နော်သေးတန်တာ application ဟာတနည်းပြည့်ပေါ့နော်ဒီနေ့ပေါ့နော်ဒီနေ့လေးမှာတနည်းပြည့်သွားတဲ့သေးတန်တာ application ဒီထက်မကအောင်မြင်ပါလေတချင်းကောင်းတွေအများကြီးသမလာတင်ပေးနိုင်ပါစေပရိုတချင်းတွေလည်းသေးတန်တာနဲ့အတူတူပေါ့နော်စပြီးတော့လက်တွဲခရဲကဟိုငှက်တချင်းတို့တခြားငှက်တချင်းကစပြီးတခြားတချင်းအစ်တတွေလက်တွဲခဲရအမြဲစိတ်ချမ်းသာခဲ့ရပါတယ်ပြီးတော့ငြေရန်နားထောင်တဲ့လူတွေအပေါ်မှာရောအနုပညာရှင်တွေအပေါ်မှာရောစေတနာထားပြီးတော့တင်ဆက်ပေးတဲ့တေးတန်တာ application ဒီအချိန်ရဆပြီးတော့နှစ်ပေါင်းများစွာအထိအောင်မြင်ပါစေအများကြီးအများကြီးတချင်းကောင်းတွေအများကြီးလည်းထပ်ပြီးတော့တင်ပေးနိုင်ပါစေလို့ပို့ဆူတောင်းပေးပါရှင်ဒီတဲ့ application congratulations ma အားလုံးမင်္ဂလာပါရှင်ဒီနေ့ဟာဆိုရင်ဖြင့်တေးသနာ music application စတင်ခဲ့တာတစ်နှစ်ပြည့်သွားပါပြီရှင်ဆိုတော့ဘုကတေးသနာ music application အတွက်ဆူတောင်းစကားလေးပြောကြချင်ပါတယ်တေးသနာ music application လည်းဒီထက်အများကြီးကျယ်ပြန့်တဲ့ music platform တစ်ခုဖြစ်လာပြီးတော့ဒီထက်အများကြီးပို့ပြီးတော့အောင်မြင်ပါစေလို့ဘုကဆုမွန်တော်တောင်းပန်ပါတယ်ရှင်ကိုကိုဗစ် -19 ကာလကြီးမှာဘုရချိရတဲ့ပြည်အားလုံးပဲအပြင်ထွက်တဲ့အခါမတ်စတာပါအပြင်ကပြန်လာတဲ့အခါလက်ဆေးပါကျမယူယူဆိုင်ကြပါနော်ဒီကိုဗစ် -19 ကာလကြီးပြီးသွားတဲ့အခါအားလုံးပဲ preparation ကျင့်ကြပါမှာလေအရှင်တို့ပြန်လေးဆုံးပြေကြပါမယ်ရှင်ဂျိုခိုင်းလို့ငါကူတာထားခဲ့နင်ပြန်ပြီးနောက်လည်းမကြည့်ပါနဲ့Congratulations တေးတန်တာ Happy Anniversary ပါရှင်တနစ်သားတေးတန်တာကို Happy Birthday လို့လည်းနှုတ်ဆက်ချင်ပါတယ်တနစ်ပြည့်ရနေပြီးတော့နောက်နှစ်ပေါင်းများစွာပြည်ပြည့်ဂီတသမားတွေနဲ့လက်တွဲပြီးဂီတချစ်ပရိသတ်အတွက်အတွန့်ရှိအောင်မြင်စွာရည်တည်နိုင်တဲ့ Music Platform တစ်ခုဖြစ်ပါစေကြောင်းလည်းစုမုံကောင်းတောင်းလိုက်ပါရရှင်တေးတန်တာကိုချစ်ခင်အားပေးကြတဲ့ပရိသတ်တွေလည်းဆေးရထုံးကာလမှာအပြစ်မသွားပါနဲ့လူစုလူဝေးရှောင်ရှားပါအိမ်မှာနေပြီးတော့ပဲတေးတန်တာမှာတခြင်းနားထောင်ပါလို့အကြံပေးချင်ပါတယ်အလုံးသက်ရှိကြပါကြပါစေရှင်